ဟုတ်ပြီနော်အဲ့ဒါပြီးသွားရင်ဒီကိုပေါင်းငွေကိုအပြားလေးသွားမှာဟုတ်ပြီနော် ဟုတ်ချေကြတယ်နည်းနည်းလေးပြောပါဖြစ်တော့မှာနော်ဖြော့သွားမှာမဟုတ်ဘူးလားဖြော့သွားမှာဖြစ်တယ်လေသူ့ကိုကြတယ်ဘာလို့မလဲရေလေးနဲ့နည်းနည်းလေးရှော့ပြီးလို့မရဘူးလားရတယ်ပြီးဆိုကမှာအဲ့ပြာကိုနည်းနည်းလေးအထွာမင်းပါတဲ့အပြာလေးဟုတ်ကဲ့နော်အထွာမင်းပါတဲ့အပြာလေးကိုနည်းနည်းလေးယူလိုက်ရရရင်လေးပေါ့နော် ยายเลี้ยงโหมันเนเน่ดิตัวละนะด้ล่ะพอดีแค่มาตีนนี้ดิบาดิแท้จริงเลยส่วนตัวเนเน่ดิบาลุโลยาเนาะนึกแค่โลยาเนเน่ดิปะเนาะ ဟုတ်ပြီနော်ဒါတို့ကလည်းဒီဒိန်လေးတွေလောက်တွေရမှာပါခင်ဗျာရသွားတယ်ရသွားပြီဆိုတော့အောက်ကတောင်းတန်းသွားမှာဟုတ်ပြီနော်တောင်းတန်းလေးကိုလည်းသူ့ဘာလေးနဲ့သွားမှာပြာနုလေးနဲ့ပြာရင်လေးနဲ့ဟုတ်ပြီနော်ပြာနုနဲ့ပြာရင်နဲ့ရောတဲ့ရအောင်ပေါ့နော်အဲ့ဒါကြောင့်သူ့ရဲ့တောင်းတန်းလေးဒီလိုရှိတာဟုတ်ပြီအဲ့တော့အဲ့ဒါပြီးသွားရင်နောက်က ဟုတ်ပြီနော်နောက်ကဘာတွေသွားမယ်တစ်ပင်တွေသွားမယ်နောက်ကတစ်ပင်တွေဒီအဝေးရတစ်ပင်ကအနီးရတစ်ပင်ကအဝေးရတစ်ပင်ဖြစ်တယ်ပြည့်သူ့ဦးဒီမှာအပြာရင်လေးနဲ့အရင်သူ့ကိုဘာလုပ်လိုက်တော့သွားလိုက်တယ်ဒီမှာအနီးရတစ်ပင်ကြတာဘာလုပ်ခဲ့တော့ခြံခဲ့တယ်ဟုတ်ပြီနော်ပြီးဆိုမှအဲ့ထဲကိုဘာလေးထည့်မလို့ခရံ ဒီတော့ရင်အဝေးရတက်ပြန်အဝေးရတက်ပြန်လေးကိုကြာတော့ပြခရမ်းလေးဆက်ဟုတ်ပြီနော်ပြခရမ်းလေးဒီမှာနည်းနည်းလေးပေါ့နော်ဒီနည်းနည်းပြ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 
ပြီးတော့ပြီးပြီအဲ့ဒါပြီးပြီဆိုကြမှာပြာစိနေခြင်းနဲ့ဆက်လာဟုတ်ပြီနော်ပြာစိနေဆက်ပြီးတော့ဒီနေသူ့ကလည်းပြရကြမွားမပြလိုက်ဘူးလားဘေးကိုခြေရင်းများတယ်ဆိုရင်ခြေရင်းနည်းနည်းလေးရှော့ပြီးတော့ပြီနော်အားကြောင့်အများကြီးအကြီးတွေမဆွဲနိုင်ဘူးပဲဟုတ်ပြီနော်ထမ်းမယ်အခုဆွဲတဲ့ထမ်းကအဝေးရထမ်းမင်းဖြစ်နေပြီဟုတ်ပြီနော်အနည်းရထမ်းမယ်ဆိုရင်တော့ဟိုတနည်းရဆွဲတဲ့ထမ်းမ
بيه أنا ريو شارع ولا بنجيبين أنا خاله بيو واقف بيه أبينا تاعي كيني ما جاب أبويا هذا اللي جابه جو جيبين أنا ماذا خاله أبينا تقول لا لا سوين بيبي سو ماري نعوا تبين رو دوا تبين رو دوا لكن ما له يا سيني بين دوا أبينا เดี๋ยวเราทำกันอ๋ออะไรเดี๋ยวเปลี่ยนไหมเอาไปเปลี่ยนนี่เดี๋ยวจะเอาไปแล้วมั้งอยู่อย่างนี้เนี่ยเนี่ยไปแล้วไปแล้วเดี๋ยวอบวานี่เนี่ยเนี่ยทำไปได้เดี๋ยวพี่เนาะอยู่อย่างนี้เดี๋ยวไปได้แกนี่ไอ้สิ่งเดียวนะ ตัวมาเสียเยอะเลยไอ้ยังขนาดขนาดเดียวเลยเดี๋ยวพี่เนี่ยยังเซลล์ตัวขาเนี่ยเท่าละว่าเพี้ยนพี่รอเซฟูเพี้ยนพี่รอจีทาร์แบบนี้ยังในมาเดียชีนะชีว่าเป็นอะไรละยังในดิวว่ากูบงระบงเซลล์แบบนี้เซฟูเพี้ยนนะเอาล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 ะเ
ဒီမှာဆရာတော်သူ့ကိုပုံလေးခွဲမှာဟုတ်ပြီနော်ပြည့်စုံရင်ဒီမှာဝါဆိုင်လေးဆက်ဟုတ်ပြီနော်ဝါဆိုင်လေးဆက်မယ်ဆက်ပြီးတော့ဒီမှာဒီအောက်မှာရှိတယ်ဆိုလားညနေခင်းကြီးရှိတယ်ပြောဦးလားရှိတယ်အဲ့ရလေးကိုတစ်ခါတည်းဟိုမှာဝါဆိုင်လေးတစ်ခါတည်းတော့လည်ပြီးဆိုရင်ဒီအောက်ခြေကဘာရောင်ရှိတော့ညိုရောင်မဟုတ်ဘူးလားဟုတ်ကဘာလေးတွေဒီအညိုရောင်ဆိုတော့သူ့ကိုအညိုရဲ့ရဲလို့ဩခါရေတော့ပြင်မယ်ဟုတ်ပြီနော်ဘာလုပ်ပြီမလို့အညိုနဲ့ရဲလို့ဩခါနဲ့ဟုတ်ပြီတွေ့လားအဲ့ချောင်းမှာဆရာတော်ဗာလေးဖြတ်လို့ဆိုတော့ဒီမော်ရောင်လေးပါပါနေတယ်တွေ့လားဒီမော်ရောင်နဲ့ဒါမှမယ့်အညိုနဲ့ကကွဲသလားမကွဲတော့မကွဲသူကသူစီးချောက်သွားရင်သူကသူကွဲထွက်လာတယ်ဟုတ်ပြီနော်အဲ့ဒါပြီးဆိုမှအပြာလေးပြန်တော့ဟုတ်ပြီနော်အပြာလေးတွေလည်းဒီမှာအမောင်ရှိမဲ့ထင်းတဲ့နေရာလေးတွေပဲတို့ပြီးတော့ထည့်ခဲ့တယ်တွေ့လားဒီမှာကဘာကိုပုံပေါ်မှာဟုတ်ပြီနော်အဲ့ပြီးရင်ဒီအောက်ခြေကဘာသွားနေတော့အရင်
ဟုတ်ပြီနော်အဲ့ဒါပြီးရင်ဒီနောက်မှာတောင်ဆက်မှာညကလေးတွေပေါက်တာလာမပေါက်တာဟုတ်လားအေးပေါက်တတ်တယ်အဲ့တော့သူ့ကိုညက်ပင်လေးတွေလေးဆွဲပြီးတော့ဟုတ်ပြီနော်အဲ့ဒါပြီးရင်ဒီအောက်ချင်မှာဆွမ်းလာလို့ပဲဆရာတို့ကရှင့်ညင်အောင်ဖြစ်ချင်သူ့ကိုခရမ်းလေးနဲ့ဒိန်မော်လေးနဲ့ထိုးပြီးလိုက်ရင်သူဒီဘာရောက်ပေါက်လာတော့ရှင့်ညင်အောင်ပေါက်လာတယ်ဒါပေမဲ့ဒါမှဒီတိုင်းလေးဆို
စီးထွေရင်သူ့ကိုဘာလို့မလဲဒီလေးနဲ့ပြန်ပြီးတော့ဖြန့်ပေးမယ်ဟုတ်ပြီနော်အားဖြစ်ဘူးစေးစီးတာတွေဘာတွေမကြောက်ဘူးဟုတ်ပြီနော်လုံရင်းနဲ့ပြောသူအရင်ပြေးသွားလဲဒါဆိုရင်ဈေးကြမ်းလုံးလုံးပြီးသွားပြီဟုတ်ပြီနော်ဒီမဲ့ဒီနားကြီးဆိုဒါမျိုးဆိုရင်တော့နည်းနည်းလေးသူ့ကိုရှင်းပြီဟုတ်ပြီနော်ရှင်းပြီဆိုတော့သူ့ကိုဘာလုပ်လိုက်နော်ဒီနားလေးကိုတပိုင်းလေးခွဲပြီးလိုက်တယ်တွေ့လားစီးမှာနော်မစီးရင်အဲ့လောက်မခွဲနဲ့နော်ကြားဒီထဲမှာဒါစီးသွင်းနေလို့သူ့ကိုဘာလုပ်ပြီးလိုက်တော့ခွဲပြီးလိုက်တယ်ဒါဆိုရင်သူ့ရဲ့ဈေးကြမ်းသည်ပြီးသွားပြီရေပြင်ဆွဲတာနောက်မှတက်တက်သွားမယ်ဟုတ်ပြီနော်ကဲအပြင်တဲလေးတွေဖြတ်ဟုတ်ပြီနော်တဲလေးတွေဖြတ်ဖို့အတွက်သူ့ကိုရခင်းရလေးပဲဟုတ်ပြီနော်ရခင်းရလေးကိုနည်းနည်းလေးတွေ့လားယူလိုက်တယ်ယူပြီးတော့ဆဲတော့ဘာလုပ်မလဲသူကနော်မျိုးလေးနဲ့နည်းနည်းလေးတို့ပြဆိုရတယ်ဟုတ်ပြီနော်သူ့ပြခန်းလိုက်ခြင်းမျိုးရှင်အဲ့တော့ဒီမှာဒီနားမှာဗားလေးရှိရင်တဲလေးတွေရှိနေတယ်လင်းဟိုဒီဘက်ကယူလိုက်ဟုတ်ပြီနော်အလင်းဒီဘက်ကယူလိုက်တော့ဒီလက်ချမ်းဒီဘာဖြစ်သွားပြီနော်အောင်ပါ့ပြခင်းလေးနဲ့ပဲဟုတ်တယ်မလားအမျိုးလေးနဲ့ပဲဆက်ဆက်ပြီးတော့ယူရမှာမဟုတ်လားဟုတ်ပြီနော်အဲ့ဒါအောင်မှာဒီနားလေးမှာနည်းနည်းလေးထည့်ခြင်းတည်းရနေမှာသူ့ကိုပါလေးထည့်လို့ရတော့ပြာလေးနည်းနည်းထည့်လို့တော့ပြာတယ်ဟုတ်ပြီနော်တွေ့လားအောက်ခြေလေးမှာနည်းနည်းလေးဝါဝါတော့ပြေးလိုက်တယ်ဟုတ်ပြီနော ပါပါလေးပဲသွားတယ်เนาะအထူးကြီးလုံးဝမသွားနဲ့เนาะအထူးကြီးသွားရင်နောက်နောက်ပြန်ပြင်ပြင်လွယ်သလားဟုတ်တယ်မလားနှုတ်ချင်တော့မှဟုတ်တယ်မလားမှားသွားလို့အယောင်လေးတွေပြန်နှုတ်ချင်တော့မှနှုတ်ဖို့မလိုဟုတ်ပြီเนาะအဲ့တော့သူ့ကိုသွားပြီဆိုတော့ဆက်ရစီကိုပါပါလေးနဲ့ဟုတ်ပြီเนาะT
ဟုတ်လားလာပြီးတော့ရင်ဒီကမာလေးသွားမှာဟုတ်ပြီနော်ကမာလေးသွားဖို့တကြတာဗာနဲ့ဗာနဲ့လို့ဆိုတော့အမျိုးရေဟုတ်ပြီနော်အမျိုးလေးရေဗာလေးရေပြောမှာဆိုတော့ဆောင်းနေနေပါဟုတ်ပြီလားဗာအမ်ပါရှိရင်တော့ဗာအမ်ပါနဲ့တက်ပါလေရတယ်ဟုတ်ပြီနော်ဗာအမ်ပါဆေးမှာရှိတယ်ယူကျင်နေယူတယ်ဟုတ်ပြီနော်ဒါဗာအမ်ပါလေသွားကျင်လို့ဆက်ပြရတယ်ဟုတ်ပြီနော်သွားကျင်လို့ဆိုတော့မဆက်တယ်မှာတော့
ကဘာလေးတွေတော့မယ်ကဘာလေးတွေတော့ရတယ်နောက်မှာအမောင်းရှိတယ်လို့ပြောလို့ရရှိရဲအမရှိတယ်တို့မှာဒီမှာအမောင်းနဲ့ကဘာလေးတွေတခါတည်းအောက်ကိုရောင်လေးရတကယ်မှာဘာလေးတော့ပါပါလေးပဲဟုတ်တယ်နော် ညနေနေရာတွေကိုအရောင်းလေးကိုပါလိုက်ခဲ့တော့ဆူဆူလေးထည့်ခဲ့တယ်ဟုတ်ပြီနော်ညနေနေရာကျတော့စီးပြော့ပြော့လေးနဲ့ပါပါဒါဒီပေါ်မှာတင်းပြန်တလောက်မှုလိုက်ကဘာလေးတွေကဘာလေးပြီးသွားရင်ပြန်လာရရေပြင်ထည့်တာနည်းနည်းဟုတ်ပြီနော် ကျန်တာကဘာကိုနောက်ထပ်ဒီလိုင်းလေးဆွဲတင်လို့မတွေ့တာအောက်ချိန်မှာမချမ်းခဲ့ဘူးလားချမ်းခဲ့တယ်ဟုတ်ပြီနော်မြန်ကသားနေ ဒါဒီဘာလေးတွေတူတူလေးတွေနဲ့ထည့်ထားတာသူကဒီဘာပေါ်လာတော့ဘာပုံပေါ်နေတာတိုင်းအเจ้าညာတွေပါအရင်ရှောက်လို့လည်းမရှိရင်သူဒီကဘာပုံမပေါ်ဘူးဟုတ်ပြီနော်တမျိုးရတာဒီမျိုးဖတ်မလာဘူးလားဖတ်လာမယ်အဲ့တော့ဒီကဘာရဲ့အောက်ချင်မှာဆိုရင်သူကဇာတ်လေးတောင်းလေးနဲ့ရောနေရာမရှိဘူးလားတောင်းလို့ရွှင့်လို့လည်းနော်ရောနေရာလေးတွေရှိရတယ်သူ့ကိုဒီနဲ့ဘိုင်းလေးတွေနည်းနည်းလေးတွေ ဟုတ်လားတောင်းလို့ရွှင့်လို့မရှိဘူးလားအဲ့လိုလိုင်းလေးတွေရှိလားမရှိဘူးလားရှိရဲ့နော်အဲ့တော့တကယ်တော့မှရောကြောင်ရေးကြခြင်းနဲ့ဗာနဲ့များလို့
يا بجي دنونه يا رو تواجي بيكين أي جا تيشا بيان جوكا هو بنا هو لا أي يان لينه هو بنا أي يان لينه جالو تيشا بيان جوكا هنا كيان لينه يا لينه كيان لينه يو لينه هذا دي أوشي من جالو دي ما دي لا ياوشي هو دي ما دي ဒီမှာဒီမှာကြောက်တုံးလေးတွေအင်းလေးတွေထည့်ပြလိုက်လို့များဟုတ်လားများတယ်ဒါပေမဲ့ဆေးဒီအရောင်ဒီရင့်သလားလို့ဆိုတာဟုတ်တယ်နေလို့တယ်ဟုတ်ပြီနော်ဒီမှာဆွဲတော့ရင်းနေမထင်ဟုတ်လားဆေးချောက်သွားတော့ပါဖြစ်သွားတယ်အရောင်လေးကဖြော့ဖြော့ဆင်းသွားတယ်ကဲဒါပြီးတော့ရင်ရေဆွဲမယ်ဟုတ်ပြီနော်ရေဆွဲဖို့အတွက်ဒီကမှာပင်စည်းလေးတွေနဲ့ထမ်းမယ်လေးတွေလိုက်ထမ်းမယ်နော်ကိုကရေဆွဲမယ်ရေ
تاون وون ٹھیک سی لے میں ที่นั่นเลยมาไปวันนี้เช้าเลยนะครับชิวดีเนเน่ที่เช้าเลยด้วยนะที่มาที่อะไรดีวันนี้ที่เช้าอ่ะบัวที่เป็นยังไงที่เช้าไปทานเลยนะครับเนาะ ยี่ยมบ่าวนะเอาเป็นว่าที่เป็นยี่ยี่ดียามบ่าวนะเอายาดอกที่เราที่ชิมาไล่นี่ดิขัดดังชิวละชิวไล่นี่ดิขัดดังชิวเลยตัวที่มาที่ชิเลียนเนี่ยเฮ้ยละไอเดียที่ใช้ดีเลยตัวที่มาเราเห็นเนี่ยยังนี่โอ้ชอบเลยตัวนี้ผมเหล่านะยายลูกเสียมันยี่ยมเลย ตายก็หล่อเนี่ยเสียเฉยๆไปแล้วมันลาบเฉยๆเข้าไปเนาะแกน่าสวยเนี่ยยังเนาะแกเป็นยังไงดีมั้ยบาลีตัวมันสุดหรอท่านเป็นยังไงเป็นดีดีมั้ยเปล่าล่ะเป็นดีดีมั้ยเปล่าล่ะเนี่ยเป็นดีดีแค่ไรเดียเป็นดีดีพี่อาดีโอ้นักกว่ามาบูระนักกว่าเฉยๆตัวที่มันไม่ได้เวทตัวเลยเข้าล่ะเสียดีทุกลาบเยอะตัวละ
ทูแลมทูปีแลไม่เปียกผู้บาบาดิหมอผู้ล่ะอําเภอนี่สกาเดียวกูจะไม่ย่อไหลจ้ะเฮ้ยล่ะทําไมนี่กวาเนี่ยอเปียเนี่ยหมูอเปียเนี่ยอญูเนี่ยสะเดยอย่างหอบพี่เนาะตายอยู่ด้วยเนี่ยตายอยู่ด้วยเนี่ย Kena apa ini balik cakap dah, tu mana ni pada beli jadu, ini ni dia show lagi dia ula, ni ada no, ni ada juga dia show lagi dia sih juga, dia pala lah dia kuat juga no, ada pin di mana, pin di di sini, balik sini no, pin di ujian ni tu di sini, okey no. ที่เราเยอะเลยนะที่แม่ที่ทะเลกองล่องมาชี้เลยเป็นสิ่งที่เราดูดีนะเป็นที่ที่เราดูเลยนะเป็นที่เราดูเลยเป็นที่น่ามาชี้เลยมองดูเลยดูดีเนาะดูดีเลยเช่นเดียวกันนอกจากหาดีก็จะพบว่ามีเนื้อทะเลมีอะไรบ้างได้เลยเข้าไปเนาะที่นี่ดีใช่ไหมอะไรดีใช่ไหมแต่ที่นี่ดีกว่า เอาละอยู่ที่เชียงรายเลยอย่างนี้นี่ดีน่ามาเลยอาทิตย์เนาะดีชิวนะตายอยู่เราจะมาที่เมืองเชียงรายแค่สิบปีเอาเนาะดีสิ เอาเนาะอะไรเนี่ยนานนี่มาเหรอก็นัดการท่าเรือหาดีดีเชียงนี่เลยนะเชียงนี่เลยไอ้รถตู้ที่มันอยู่การท่าเรือไทยนี่แค่ไปได้ดูเนี่ยเอาเนาะอะไรพี่เอ๊ะไอ้ยาวเนี่ยเหรอเอาเนาะไอ้ยาวเนี่ยเป็นมาดีเชียงนี่เนาะดีดี ถ้าเป็นแม่ดูใช่ไหมดีอาร์ซีดีมันก็เอาละดีดีอุจจาระอยู่เนเน่ดีบาลูกไปเลยเนาะยางนี่อุเนเน่ดีชอบไปเลยดีด้วยจ้าชอบไปเลยดีเนาะแม่ดูกายองนี่ก็แทบไปเลยจ้ะยางนี่เนเน่ดีแทบไปเลยบุ๋นละแทบไปเลยพี่ยังดูดีไหมยายเนเน่ดี ดูดีดีอยู่ยังดีดีเพื่อเทมเข้าไปเนาะปีนี้ดีไหมน้องก็ยังดีอยู่ก็กะ
ပြီးဆိုမှာသူ့ကိုပါလေးထဲမှာဆိုတော့ဒီခေါင်းလေးတွေထည့်ပြလိုက်ဟုတ်ပြီနော်ပြီးရင်တော့မှာပါလေးထည့်ပြီနော်ပန်ကားလေးရှိတာမရှိဘူးလားရှိတယ်အဲ့မှာသူ့ရဲ့ပန်ကားလေးကို ပြတ်တော့မှကြောင်းပြီးကိုနည်းနည်းလေးဒီလိုလေးဒီလေးနဲ့ရောပြလိုက်တယ်ဟုတ်ပြီနော်အဲ့ဒါပြီးတော့ဒီခါမှာအိုင်လာပါရှိတယ်လိုင်းလေးတွေဟုတ်ပြီနော်ဒါမှရှိတယ်လိုင်းလေးတွေနည်းနည်းလေးဒီလိုဒီလိုလေးပါတော့ပုံရတယ်ဟုတ်ပြီနော်တိုင်ချောင်းလေးပေါ့နော်ဒီရေလမ်းလေးကိုခိုးပြလိုက်တယ်ပြီးပြီဆိုတော့ဒီသားလေးမှာလည်း ဟုတ်ပါလားအဲ့ဒါဆိုရင်သူ့ရဲ့ပုံကြီးခက်သေးလားခက်ကြဘူးဟုတ်ပါလားဒီရဲ့ဒီလေးကိုပေါ်လာတယ်မခက်ကြဘူးညမှာအိမ်မှာရှူတယ်မှာအနေနဲ့ရေကလေးတွေခေါ်ခြင်းသူ့ဘာဘာလေးတွေခေါ်လို့နေရဘူးလားခက်ပါဘူးပြီးပြီဆိုရင်ဒီနားအယောင်လေးမှာဖြူလေးချန်ခဲ့တာတွေ့လားအဲ့ချန်ခဲ့တဲ့နားတွေဘာလေးတွေတွေ့လိုက်ရောဒီနားလေးတွေ ပြာနေပြီးသွားလိုက်တော့ဖြူးနေတာရှိသေးတာမရှိတော့ဟုတ်ပြီနော်အဲ့ဒါမျိုးလေးတွေဖြူးရနေရာတွေကိုပြာလေးတွေနဲ့လိုက်ပြီးတော့ပုတ်ပြီးလိုက်ရင်ပြန်နေသူရမှာပါ